ก็งี้สิจ้ะเลยว่ากงนี่ผิดตัวบ่จั่นๆเนาะจั่นๆๆๆเนาะไปเปล่าเยอะมั้ยล่ะบ่าวเลยสอกงนี่ดิก็แจ้งไล่จောက်ตัวมาดิฉิเด่ฉิเด่สักครั้งน้องต้องก็เราอยากพูดตะคอกก็ไอ้ชิตุเมียนี่มาล่ะบ่ดิมะแม่ยะๆไอ้ปิตุเมียนตัวเองเนี่ยกองนี่ต้องอยากกับยันล่ะซ่าล่ะบ่ดิไอ้หลูสกาญาจ้าสกาญาจ้าเองเนี่ยไอ้หลูไม่บ่เนี่ยสกาญาเนาะเนเนตั้วชินไล่ยาเลยบ่กวยเอาล่ะบ่าวเว้ยกูเตี่ยวแท้ตีแต่
ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုကဒီဇိုင်းတာကားလေးကိုပါပါရှင်ဟိုဒီပြဆိုဒီဇိုင်းတာကားလေးကဟိုပါဗောနော်ဒီထွေလာရေထွက်တယ်ဟာစိတ်ဝင်စားတယ်အဲ့ပြီးတော့ပါတဲ့ဒီဇက်ကောင်တွေကိုကြိုက်တယ်အားပြီးတော့ကိုအားပေးတဲ့အမှုပညာရှင်တွေတေးဥဆောင်တဲ့အတွက်ကိုလာပြီးတော့အားပေးတာပါဒီကြတော့အဲ့လိုအချစ်တွေပါရေအပျော်တွေထက်ကိုအဲ့လိုမျိုးဇက်ကြမ်းပုံစံလေးသဘောကျတယ်အချစ်ကားကဘယ်လိုလဲဆိုကြီးပစ်တယ်ဒါပေမဲ့အဲ့လိုတအားကြီးရိုတာတွေ့တော့ဟုတ်တယ်မခံစားနိုင်တော့ကွာအဲ့လိုဆိုတော့တိတ်ပြီးတော့ချစ်ကားရေဆိုတိတ်ကြည့်ပြစ်တာများကိုကိုတိုင်ကကျန်းတဲ့တင်းတင်းတန်းတန်းနေလို့အကျန်းတန်းကတော့တိတ်တာဟုတ်တယ်ကိုတိုင်ကကျန်းတန်းနေရလို့မဟုတ်ကိုတိုင်ကအဲ့လိုမျိုးပေါ့ဟိုလှုပ်ချင်ရလှုပ်ပြတ်တတ်တဲ့ဇာတ်ရည်မျိုးဆိုတော့အာဒီလိုမျိုးဆိုတော့ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်ကိုဒါလှုပ်ချင်တယ်လှုပ်လိုက်မယ်သွားချင်တယ်သွားလိုက်မယ်စားချင်တယ်စားလိုက်မယ်အဲ့လိုမျိုးပေါ့ဟောကောင်းလေးရှိကြတော့လေဝါကွန်လေးဖြစ်သွားတာပေါ့ကျန်းတန်းတော့ကျန်းကျန်းတန်းတန်းတော့ဘယ်ပြောရမလဲဘာလို့လဲဆိုတော့ကောင်းလေးတွေကကျန်းလိုက်ကြောက်သွားမှာလေ။အော်ကြောက်သွားမှာဆိုတာကိုယ့်ရဲ့ဇယက်ကိုသူတို့တိတော့လေ။ကိုကအဲ့တော့ဒီမှာသူတို့ရှေ့ရောက်ရင်နုပြ။အမ်ရှိပါတယ်ဒီလိုမျိုးလေးစီးပွားရေးနဲ့ပတ်သက်ပြီးနောက်ဆက်ပေးတာကြီးပါရေကတော့ပူပြီးစိတ်ဆိုးဆုံးပဲ။ဒီလိုကြတော့ဒီစီးပွားရေးလောက်ကလောက်ရတာမလွယ်ဘူးလေ။ပင်မနဲ့လိုင်းလွင်နေဆိုတာလည်းအများအမြင်မှာတိုင်းကြည့်ရင်သာလွယ်တယ်ထင်တာ။နောက်မှလောက်ရတာကြီးအများကြီးအဲ့ဒါမျိုးကိုစီးပွားရေးကိုအဲ့လိုမျိုးနောက်ဆက်လာပြဲလိုမျိုးဆိုတော့ဒါတကယ်ပောက်ကွဲတယ်အရန်စိတ်ဆိုးတယ်။ကျန်တဲ့ကန်နာနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးတခုခုစိတ်ဆိုးစရာရှိနေအောင်ကျန်တဲ့ကိစ္စတွေကတော့ရှော်ပြလိုက်တာများပါတယ်။များသောအားဖြင့်ရှိတယ်ရှိတယ်။စခန်းတော်၃ကောက်လောက်ရောက်ဘူး။ဘလို့ခိုင်းတော့လေ။ဘလို့ခုလည်းလေတက်တယ်စခန်း။အော်အဲ့ဒါဘလို့လဲဆိုတော့ဟိုတစ်ခေါက်ကအဲ့ချစ်သူများနေမှလားမသိဘူး။မမက်ရရပြည်သူမြင်သွားရင်လည်းကောင်လေး၃ယောက်ကရန်လာစတာမသိဘူး။အဲ့လိုစကားများကြစကားများကြရင်လည်းအဲ့လိုမျိုးပေါ့။နည်းနည်းစကားများတော့နည်းနည်းသွားရှင်းလိုက်ရတယ်ပေါ့ကွ။အဲ့လောက်ပါပဲ။အေးမအဲ့လိုမျိုးပေါ့ကိုတယောက်တည်းတီးတက်မနောက်ဆက်ပဲနဲ့အရင်ညမရပါပါလာတော့ကိုနောက်ကိုတယောက်တည်းတီးတက်နောက်ဆက်ရင်တော့မရောက်ဘူးပေါ့ကွတနေရာရောက်သွားမှာပေါ့ဘယ်တက်ရောက်သွားမှာလဲပြောဩလူရှင်းတဲ့နေရာပေါ့တိတ်တိတ်စိတ်သွားဖြည့်ရှင်းမှာပေါ့ဘယ်လိုဖြည့်ရှင်းပေးချင်သေးလဲလူရှင်းတဲ့နေရာကဟမ်ဟောမောင်လေးဘာဖြစ်လို့ဒေါသကြီးရလဲပေါ့နဲ့အဲ့လိုမော်ပြချွေးပါတုတ်ပေးလိုက်မယ်လေဒါလောက်ပါပဲဘာတွေသိဘာတွေသိကျင်နေလားဘာတွေသိကျင်နေလားကိုကတော့အမှန်တမ်းပြောရင်အဲ့ဒါကြီးဖြက်လာရဲဟိုကိုပြောလိုက်တာတော့ကိုသတိမထားဘူးအဲ့လိုမျိုးဖြက်ဆက်လေးတင်လာချိန်ကျရင်ဟဲ့ငါအဲ့လောက်တောင်ပြောခဲ့ရလားဟဲ့အဲ့လောက်တောင်ရည်စရာကောင်းသွားလားဟဲ့အဲ့လောက်ရိုင်းသွားလားတချို့ဟာကြီးကြတော့လေတခါလေးလဲတကယ်ကိုလည်းစင်ကြင်ပါတယ်ခုနောက်ပိုင်းလေးတအားရိုင်းသွားတာမျိုးရှိရဲအဲ့ဒါကြတော့လေမူးဝင်သွားတာပေါ့ကိုကအဲ့လိုပြောရင်းဆိုရင်လည်းရန်ရိုင်းသွားတာမျိုးကြလို့ရှိရင်တောင်းပန်ပါတယ်လို့ဒီဟိုအရန်ကြီးမရည်ရွယ်ပါဘူးပေါ့နော်အဲ့လိုမျိုးလေးကိုတန်တော့ကိုမကြားချင်ဘူးဒါအမှန်တမ်းပြောရင်ပြန်မကြည့်ဖြစ်ဘူးအရန်ကြောက်လို့အဲ့မှာခုနပြောလို့မူးဝင်သွားပေါ့ပြောရင်းဆိုရင်လည်းအဲ့လိုလေပြောမှဟဲ့ငါပြများသွားပြီဆိုရင်ပြန်ပြီးတော့ short ချလိုက်ရတယ်မျိုးရှိရပေါ့တောင်းမှန်တာမျိုးရှိလားကိုမိုင်းတော့တောင်းမှန်ပါတယ်ကိုဘက်ကလေးမှားပြီးပြောမိတာတို့ကိုလှုပ်လိုက်တဲ့အရာတို့မှားသွားဆိုတော့တောင်းမှန်ပါတယ်ဟိုကိုမလှုပ်ဘဲနဲ့ကိုမမှားဘဲနဲ့တော့မတောင်းမှန်တဲ့ဟိုဒီကအဲ့လိုမျိုးအမေတို့ကတော့ပြောပါတယ်ဟိုလိုက်တယ်ပါအဲ့လိုမျိုးလွင့်မှာဆိုချိန်ပြောတော့နေစကားကိုအရင်လွတ်လွတ်စပဲမပြောနဲ့ပါညာပေါ့နော်မိဘဆိုတော့လေဒါစိတ်ပူတာပေါ့လေတော်ကြနင့်ကိုအပြင်မှာရမ်းနေပါရှာနေမယ်မသိရလွေပါဆိုတော့ဒီလဲအများသောအပြင်တော့ထိမ့်ပါတယ်တအားကြီးလွန်လာတဲ့ comment မျိုးတွေ bad comment တွေလောက်ပဲပြန်တာပါတချို့ကြတော့လေအချို့မှကြလဲဒီစကားလေးနည်းနည်း short ပြောပြီးအဲအရင်ကြီးမကျန်းနေအဲ့လိုမျိုးတွေလာပြီးတော့ကိုယ်စိတ်ပူတာပေါ့ဆုံးမတာပေါ့ရှိရတချို့မှကြတော့လေအဲအဲ့လိုမျိုးဟဲ့အပြင်မှာတွေ့နေတာတခုခုပြောပြအောင်လို့ပါအဲ့လိုမျိုးပါဟုတ်ဘလိုပဲဖြစ်ဖြစ်လက်ခံပါတယ်ကောင်းတာပဲပြောပြောစိုးတာပဲပြောပြောဘာပြောဒါကိုယ့်ရဲ့ဖြစ်တည်မှုကိုလက်ခံပြီးတော့နားလည်ပေးတဲ့ညီကိုမောင်နှမရဲ့အကုန်လုံးပေါ့နော်အကုန်လုံးကိုဒီစိတ်မစိုးပါဘူးဘာပဲလာပြောပြောလေးဟုတ်စီးပွားရေးနဲ့ဆိုရင်တော့ဒီ2024မှာဒီဆိုင်သစ်လေးဒီဇိုင်းထပ်ဖွင့်မယ်အဲ့ဒါကတော့ဒီ ready made line တော့မဟုတ်ဘူးဒီ vintage လေးပေါ့နော်အခုနောက်ပိုင်းတော်တော်များများလူငယ်တွေဝစ်ကြတယ်ခေတ်စားလာတယ်
အာဇင်းလုံးလေးတင့်တင်နေပေါ့နော်အဲ့ဒါလေးတဆိုင်လောက်ဒီဖွင့်မှုစူးစမ်းနေပါတယ်ဟုတ်ကဲ့ပါဒီပေါ့နော်2024လာမယ့်2024မှာအာကျန်းမာချမ်းသာကြပါစေနော်ဟိုဟာလှုပ်ချင်တဲ့အလုပ်ကင်တိုင်းပေါ့နော်စဉ်းစားသမျှအရာအလုံးအဆင်ပြေကြပါစေဆုတောင်းပေးပါတယ်ဟုတ်ကျေးဇူးပါ